မင်္ဂလာပါ။ရောက်စီတိုင်းကိုဖျားရဲ့မျက်မှောက်တို့ကနေကြိုဆိုပါရစေ။ဒီနေ့သင်အလာနဲ့ပြန်မတူတဲ့ကောင်းချီးမင်္ဂလာများစွာနဲ့ပြန်မယ်နေဖြစ်တယ်။အာမင်။ခနာလောက်ကိုဘေးဘေးညာလူကိုပြောရအောင်။ဖျားเจ้าကိုရောက်နိုင်တာယေရှုတော်တသက်ဖြစ်တယ်လို့ပြောရအောင်။အထူးကောင်းချီးခံစားမယ်နော်လို့ပြောရအောင်။စိတ်တမချနဲ့လို့ပြောရအောင်။အာယူပါလို့ပြောရအောင်။အာမင်။ฮาเลลูยาခဏလောက်ယေရှုပြည့်ရေပြန်လည်မတ်တည့်ရပေးပါဦးကျမတို့ရရှိတဲ့အချိန်တိုင်းလေးမှာဘုရားသခင်ကိုအာရပါရချီးမွမ်းရအောင်ခံစားချက်တွေရဲ့အထက်မှာချီးမွမ်းရအောင်ကြားနေရတဲ့တည်င်းတွေရဲ့အထက်မှာချီးမွမ်းရအောင်အာမင်ဘလို့ခံစားချက်တွေဘလို့ပြည့်တနာတွေနော်ဘလို့အနောက်ရှက်တွေရှိပါစေဒီနေ့ဘုရားသခင်ကအချိန်တွေနဲ့မသက်ဆိုင်သောချီးမွမ်းခြင်းနဲ့ထိုက်တန်သောဘုရားရှင်ဖြစ်တယ်အာမင်ฮาเลลูยาအကြောင်းကိုဘေးဘေးရောက်ပြန်ပြောရအောင်ငါတို့စိတ်နှလုံးအကျဉ်းမဲ့ချီးမွမ်းရအောင်လို့ပြောရအောင်ဘာပဲဖြစ်ဖြစ်ချီးမွမ်းပလိုက်လို့ပြောရအောင်အာမင်ဟာလေလုယာဟာလေလုယာလို့သုံးချီသုံးခါချီးကျော်ရအောင်ဒီနေ့တော့ဟာလေလုယာဟာလေလုယာဆောဟာလေလုယာကိုဘေးဘေးညောင်းပြောရအချင်းတွေအထက်မှာချီးမွမ်းရအောင်လို့ပြောရအောင်အာမင်စတင်ပြီးချီးမွမ်းရအောင်Yeah.
Time.
ဒီနေ့ဒီပို့ဆောင်ပေးတဲ့ဝိညာဉ်တော်ဘုရားကိုဂုဏ်ပြုရအောင်ဒီနေ့ဒီလမ်းပြပေးတဲ့သန့်ရှင်သောဝိညာဉ်တော်ဘုရားကိုတိုးဆိုရအောင်ကျွန်တော်တို့အကောင်းဆုံးသောဆရာဦးပြည့်စေဆရာသည်ဟူသောသန့်ရှင်သောဝိညာဉ်တော်ဘုရားအတွက်ကျေးဇူးတော်ကိုချီးမွမ်းရအောင်ဒီနေ့ဒီသူရဲ့တုံသင်ခြင်းလမ်းပြပေးခြင်းကြောင့်ဒီလောက်ထိရောက်တဲ့ဝိညာဉ်တော်ဘုရားကိုကျေးဇူးတင်တယ်လို့ပြောရအောင် We know, Pia. We know, Pia. Who is this, Pia?
ဖျားယနေ့ဒီတိုင်းသွန်သင်ပေးခဲ့သောဝိညာဉ်တော်ဖျားကျွန်တော်ရဲ့နေ့ရက်တွေကိုဆက်လက်ရ
no pia, Jesus tene. Simyo bere mnye mauro cha kura ko Jesus tene. Sanga do durai ko atwe khan do winye no pia kura ko Jesus tene. Kura yu sang la bedo jama chine cha kura ko Jesus tene. Kura yu sang la bedo nyeng da chine cha kura ko Jesus tene. Winye no ne tu pala do long chong chine cha kura ko Jesus tene. Ingi tini talo ma jana me no kupa cha ko Yeshu na mane cho so bare. Adita pan tiyala do ti beba. Tenore winye mnyasi winye nari winye na long dari ko piyala puen pedo muba. Amen.